မယုံမြင့်တန်ညာနဲ့မြောက်ရီယုံမြင့်တန်ညာတို့မှာလက်ရှိထုံးလွင့်ပြသနေတဲ့ကြောညာသချင်းလေးတွေကိုစူးစီးပြီးစီးပွားပြည့်ရွှေကြောညာသချင်းများရဲ့လို့နာမည်ပေးကအတန်သွင်းရောင်းချခဲ့ပါတယ်ဒီခွေထဲမှာပါတဲ့သချင်းများအားလုံးဟာလည်းကျွန်တော်ကိုယ်တိုင်ရေးပြီးကိုယ်တိုင်ရိုက်ခဲ့တဲ့ကြောညာသချင်းများပဲဖြစ်ပါတယ်အဒီစီစဉ်ကိုကျွန်တော်နဲ့အတူအမှုပညာမောင်နှမများတေးတန်သွင်းရောင်းဆိုင်များစတူဒီယိုများစာနယ်ဇင်းမိတ်ဆွေများအားလုံးရဲ့ကုသိုလ်ဖြစ်နေအတူတကွကောင်းမှုပြုခဲ့ကြတာလည်းဖြစ်ပါတယ်အဲ့ဒီလိုရောင်းလို့ရရှိခဲ့တဲ့အမျက်ငွေတွေကိုပကံရှိအောင်ယဉ်ကျေးမှုနယ်မြေတွင်းမှာတည်ရှိတဲ့ဖျားအမှတ်1112မင်းမြော်ရာစာဖျားကြီးတွေချွေထီးတော်များတင်လို့ချင်းရုပ်ဘွားတော်များအားရွှေချခြင်းအောက်ခံကြောက်ပြားခင်းခြင်းတမန်တကတက်စင်ခြင်းစတဲ့လုပ်ငန်းများကို1998ခုနှစ်ဇွန်လ12ရက်နေ့ကပကံမြို့ဟောင်းမှာစီကားတိုက်မြိတ်စွာကျင်းပခဲ့ပါတယ်ခင်ဗျာရွှေထီးတော်တင်ပွဲကိုမန္တလေးမြို့မှရီတော်မိသားစုရန်ကုန်မြို့မှချစ်ချစ်ရိုးစုံကိုကြီးရိုးစုံနှွေမအသေးလေးကစ်ချစ်လေးချိုငကားညီနောင်စိတ်ကြက်ရိုးစုံမိသားစုများရွှေချင်းတဲ့ညီနောင်ခောက်ဆွဲမိသားစုဓာတ်ပုံဗန်ဦးထေဝင်းနဲ့အပေါင်းအသင်းများဒီဇိုင်းကုန်းငယ်နဲ့ဇနီး Forever Group မှမိတ်ဆွေများJupiter တေးသံသွင်းမိသားစုများကိုအောင်ထွန်းဦးဆတ်စုဘိုးတောက်မင်းဦးထက်ထက်မိုးဦးဒေသခံမိတ်ဆွေများကိုတိုင်းတက်ရောက်တူတန်းပူဇော်ခဲ့ကြပါတယ် AD17 ရာစုပုဂံမြို့မှာကျန်းစစ်သားမင်းကြီးတီထားကိုဝယ်တော်မူခဲ့တဲ့မင်းမြော်ရာစာဖျားကြီးရဲ့ရွှေထီးတော်တင်ပွဲမင်္ဂလာခန်းနာကိုဆရာတော်ဦးဥက္ကဋ္ဌဦးဆောင်ကပင့်တန်က25ပါးနဲ့ကြောရောက်လာကြတဲ့ဧပိသက်များကထီးသင်ကန်းနဲ့တကွတူပွဲဝတ္ထုပစ္စည်းများကိုဆက်ကပ်လှူဒန်းပူဇော်ခဲ့ကြပါတယ်ခင်ဗျာပါရမီနဲ့မရဘူးတောတနဲ့ဆူတောင်းနဲ့မရဘူးဆိုတော့ကျွန်တော်တို့ပြီးခဲ့တဲ့ကာလဟိုဘာခေါ်လဲလုံမဏီကိုထိတင်ရင်အမရခဲ့ဘူးတော့ထိတင်တာဒီဟောပေါ်ရကုသိုလ်ကောင်းမှုမှာအထွတ်မြတ်ပဲအထွတ်မြတ်ဘာသာဘုရားဘာသာအနေနဲ့အဲ့ဒါဝန်တာလေဝန်တာကျွန်တော်လည်းအမဒီအကြည့်ရောကြည်နူးတယ်ကြည်နူးပြီးတော့နောက်ကိုဒီတဲ့မကနောက်တစ်မျိုးပေါ့လေဘလို့ထူရတဲ့အစီအစဉ်မျိုးနဲ့လူနိုင်မလဲဆိုတော့အခုလူရဆိုတော့အလူပါလေကျွန်တော်တို့အမှန်တော့ကျွန်တော်တယောက်တည်းသဘောထားတော့လေအဲကျွန်တော်ဘာထင်လဲဆိုတော့ဒီအလှရဲဆိုတာကကိုယ်စိတ်ကိုဘလို့ပိုင်နိုင်တယ်လဲဘလို့အထိစွန့်လွတ်နိုင်လဲဆိုတာမှန်တော့အဲ့ဒါပဲကျွန်တော်အဓိကဒါပဲလှူတာဆိုတာစွန့်လွတ်ခြင်းစွန့်လွတ်ခြင်းပဲသူကစွန့်လွတ်ခြင်းစွန့်လွတ်ခြင်းဆိုတာဘာလဲတန်ဟုတ်တယ်မထားဘူးနော်တန်ဟုတ်တယ်မရှိဘူးလောဘပေါ့အဓိကလောဘအဓိကလောဘဒေါသမောဟအဲ့ဒီဟာတရားသုံးပါးကိုဖြတ်တာဖြတ်တဲ့အတွက်တမလွန်မှာအင်မနာမုံမြတ်တဲ့ဟာဟောပြမှုကိုသူရင်းနဲ့မှကျွန်တော်လည်းသိလာတော့ဒီလူရဲဆိုတာကဆွန့်လွတ်တာတမျိုးပဲတဲ့နော်အဲ့အဲ့အများကြီးတဲ့မှာထူးထူးရရနဲ့ထဲထဲလူပါလာပါလာတဲ့နေရာမှာအခုဒီလူတွေကအားထုတ်တာလည်းရှိတယ်ဒီခွင်ထဲကိုရောက်မလာနော်ရောက်မလာတော့ဒီမှာဘလို့ခြေနေရှိတဲ့လူတွေဘလို့ပါညာဝဲဆိုတော့သူတို့မသိဘူးပြောပြလို့နားထောင်နိုင်တာပဲရှိတယ်သူတို့တကယ်ရင်မမခံစားဘူးဟုတ်တယ်အခုကိုယ်တိုင်လာတော့ကိုယ်တိုင်ခံစားဟုတ်တယ်ခံစားတော့ဘလို့ခံစားဘယ်လိုပြောရမလဲကိုပါဝင်ကိုရဲ့အဖွဲ့တွေပေါ့နော်အမှုပြညာမောင်နှမတွေရောဦးဆောင်တို့ဧသာသူတွေရောဒီတိရိတ်သက်တွေနဲ့ရောအားလုံးအလူလို့ရတာနောက်လဲပဲဒီလိုစုံကျင်တယ်အရန်ကိုပျော်တာပေါ့
တယ်မှာခံစားဟုတ်တယ်ကိုယ်စိတ်တော့မဟုတ်ဘူးတော့ရန်ဝင်တာတာဗောကိုစောင်းလို့လဲခေါ်တယ်သမီးရလဲခေါ်တယ်သူကခေါ်လာတယ်ဆိုတော့အမှန်တိုင်းပြောရင်တော့ကျွန်တော်ကဟိုအလုပ်အချိန်တွေရောတတော်အချိန်ပေးဖို့ကဟိုတော်တော်ခက်တယ်လေဒါပေမဲ့ကိုစောင်းအောင်ရဒီမြန်မာမွန်မြတ်တဲ့ဒီစိတ်ကူးပေါ့ဒီ UI ချက်တွေကြောင့်တော့ကျွန်တော်အခုလိုလာပြစ်တာလာပြစ်တဲ့ခါကျတော့ရောက်တော့ကြတော့လေတော်တော်ကိုစိတ်ထဲမှာကျေနပ်တယ်ပီတိဖြစ်တယ်နောက်အဓိကတော့လူတွေကဘယ်လိုလဲဆိုတော့ဒီတနေ့နေ့တူတူဟာကိစ္စရနေလူတွေကဟိုဟာစိတ်တော့ကတွေဖိစီးနေတော့ဗျာအဲ့ထဲကနေရောအခုကျွန်တော်ကတော်တော်ကိုအဲ့စိတ်ချမ်းသာပြီးတော့စိတ်လွတ်လပ်သွားတဲ့အတွက်ကြောင့်လို့ငိုကတော့ကျွန်တော်ရည်ရွယ်ချက်ဖြစ်တဲ့လာပြန်လာဒီကိုရောက်တာနဲ့ကျွန်တော်တယ်လီဖုန်းဆက်မယ်တခြားအလုပ်တွေလုပ်မယ်ဒီကနေဟို remote ပေါ့အဲ့လိုစိတ်ကူးတွေတောင်မှဟိုဟာအကုန်လုံးကဖြတ်ပြီးတော့ဟိုတော့တော့တန်တရားပေါ့တန်တရားကိုခဏအစမ်းဖြတ်ကြည့်အောင်ဖြတ်ကြည့်ဒါမှဒီလိုပြတ်နိုင်မှာအခုကိုစောင်းအောင်ရဲ့ထီတင်ပွဲအလှမှာတော့ကပကာသနမပါဘဲနဲ့ကျွန်တော်တို့အစ်စ်အမှန်ပေါ့လေပုပ္ပမုံစပရဆိုတဲ့သေရနာကိုသုံးဏကိုပြထမ်းပြီးတော့လူတဲ့အလူကြီးဖြစ်တဲ့အတွက်ကျွန်တော်ကိုယ်တိုင်လည်းပါဝင်ပြီးတော့လိုက်ပြီးတော့ကြီးညိုရတဲ့အတွက်ဒီကဲဆိုကိုစောင်းအောင်လုပ်တဲ့ကဲဆိုပုပ္ပမုံစပရစေတနာပြထမ်းပြီးတော့လုပ်တဲ့ကဲဆိုကျွန်တော်လည်းဒီလူအလူကြီးမျိုးကိုတူနိုင်မြစီလို့ဆိုပြီးတော့တောင်းကျွန်တော်ဆုတောင်းခဲ့ပါသေးတယ်အဲကိုစောင်းအောင်လည်းကျွန်တော်လည်းစပြောအလုပ်လုပ်မယ်လို့ပြောတဲ့အချိန်ထဲကလေစပြောတဲ့အချိန်ကလှူမယ်လို့ဆိုပြီးတော့တည်ပြီးတော့စပြောကြတာလေလှူမယ်လို့ဟုတ်တယ်ဒီလိုစိတ်နဲ့စတည်ကြတဲ့ခါကျကျွန်တော်တို့ကကျွန်တော်လည်းအတက်နိုင်တာကျွန်တော်ပဲစိုက်စပါတော့အကုန်လုံးအဆင်ပြေအောင်ကိုစောင်းအောင်ဘာမှဟောမဖြစ်နဲ့ဒီဘက်ဆက်ကျွန်တော်တောင်းပြီးကျွန်တော်လှုပ်မယ်ဘာညာအားလုံးကကျွန်တော်မိသားစုပေါ့အကုန်လှုပ်ခဲ့လှုပ်ခဲ့ဦးအလူလှုပ်မယ်ဆိုတဲ့ခါကျကိုစောင်းအောင်ပြောတာအကိုကြီးကျွန်တော်တို့တခုတော့အပတ်တရပေါ့မတန်လေးတခုပြောင်းလှုပ်မယ်ဘယ်မှာလှုပ်ရင်ကောင်းမလဲဆိုကိုစောင်းတို့ကိုင်းမြင့်တို့ပကံလာတယ်ပန်လာအကိုကြီးဒီလိုလိုပဲပကံမှာကျွန်တော်ထီးကျင်မယ်ကျွန်တော်လည်းအယမ်းပြော့လေပြော့တဲ့အတွက်ကိုလည်းကျွန်တော်အဲ့ဒီမှာတိုးပြီးတော့ဒီလိုပေါ့လေဒီအခွေပူရောင်းရလေကျွန်တော်တို့ကပူလှူရလေဆိုတော့လေအဲ့ဒါလေကျွန်တော်အားလုံးစူးစမ်းပြီးတော့ကျွန်တော်မိသားစုလုံးပေါ့အကုန်လုံးဆိုင်ကလေးတွေဆိုအကုန်လှုပ်ခဲ့ကြလှုပ်ခဲ့တော့ကျွန်တော်တို့ဒီကိုလိုက်လာတယ်ဆိုတော့လေခုနကပြောလို့ပေါ့ကိုယ်တိုင်ကိုကြကိုစောင်းကလည်းလိုက်စီခြင်းနဲ့မိသားစုအားလုံးကိုယ်တိုင်ကိုကြကျွန်တော်တို့ကိုယ်တိုင်အားလုံးဆိုင်ကိုပိတ်ပြီးတော့ကျွန်တော်တို့လူတန်းမှာတကယ်ကိုပြောရရှင်ပေါ့လိုက်ခဲ့ကြလူရတာလေအခုဒီကိုရောက်တဲ့ခါကျတော့ပူပြီးတော့ပျော်သွားဘာလို့လဲဆိုတော့နေမီဒေတာကလည်းအစ်စ်အစမ်းဖြစ်နေတယ်။နောက်ပြီးတော့ကျွန်တော်ဒီလှူရတာတကယ်ရှေဟောင်းအကံဖျားနေရနေရတဲ့အနေထားရောနောက်ကျွန်တော်တို့လာတဲ့အခါမှာလည်းကျွန်တော်တို့တွေမကောက်အဖွဲ့ကျွန်တော်တို့နဲ့ပတ်သက်ပတ်သက်ကြောင်းကိုဆောင်နဲ့ပတ်သက်အားလုံးဝိုင်းဝန်းကူညီကြတယ်ကျွန်တော်အလှူရှင်အကုန်လုံးပဲထားပါတော့ဗျာအကုန်လုံးလာခဲ့ကြတဲ့အတွက်ကျွန်တော်ဒီမှာအားလုံးဆရာတော်လည်းဖူဝမြန်ဖျားလည်းဖူဝမြန်ပြီးတော့အခုဒီအလှူနေ့မှာလည်းကျွန်တော်ဒီပြိတ္တဒီပကံပြိတ္တပဲတွေ့ရဆိုတော့အရန်ပြောတော့ကျွန်တော်ဘလို့စိတ်ကူးလဲဆိုနောက်တစ်ခုပေါ့နော်ကိုစောင်းအောင်လည်းကျွန်တော်ねစီစဉ်တစ်ခုလောက်ထပ်စီစဉ်ပြီးတော့ဒီလိုပဲလှူနေအောင်ကျွန်တော်စူးစမ်းမယ်ပေါ့ကိုစောင်းအောင်လည်းတိုင်ပင်မယ်ပေါ့ကျွန်တော်အဲ့ဒီစိတ်ပီတိကတော့ကျွန်တော်ရှင်ထဲမှာအရန်ဖြစ်ကျွန်တော်လည်းနောက်တဲ့တစ်ခုပဲလို့ပုံစံနဲ့လှုပ်ရမယ်လှုပ်လို့ရတဲ့ပုံစံတစ်ခုကျွန်တော်လှုပ်အဲ့တော့ဘာလို့တစ်ခါလှုပ်ပြီးတော့လေလူကအဲ့ဒီ attitude ကိုသိပါတော့ဗျာအရာကတွေ့သွားဟုတ်တယ်ထပ်လှုပ်ချင်တယ်ကျွန်တော်လှုပ်တဲ့အလုပ်ကလည်းကောင်းမှုကုသိုလ်လှုပ်တာလေအများအတွက်ပေါ့တကူကောင်းကျွန်တော်လှုပ်ကြအောင်ပေါ့ကိုယ်လုံးဝိုင်းလုံးကြဟိုဒီကြီးတင်ပွဲဆိုတော့လည်းကြားတာကြားဖို့တော့ဗောလေပထမဆုံးအချိန်ကိုဟိုပေါ်ဝင်ခွင့်ရလိုက်တာဒီအချိန်ပထမဆုံးအချိန်တော့အင်းတော့ပဲကြည်တူးနေပါတယ်အင်မတန်ထူးမြတ်တဲ့ကုလိုပြည့်တဲ့စိတ်ထဲမှာတတော်ကိုပြည့်စည်ဖြစ်မိပါတယ်ကျွန်တော်ဆိုလုပ်ငန်းတွေကိုပုံလုပ်ငန်းတွေအားလုံးပါတော့လုပ်ငန်းကိုရပြီးတော့ပြတ်တာကိုလည်းစိတ်ထဲကျွန်တော်တို့မထားဘူးလေဟုတ်ကဲ့ဟာတကယ်ကိုကိုဆောင်းအောင်နေနေတော့တကယ်ကိုအတူကိုသူ့စင်နေတကယ်အသေးသေးရှိတဲ့အလှူကရိုးရိုးတန်းတန်းအလှူနဲ့တော့မတူတော့ငါတူလိုက်မယ်ဆိုတဲ့အလှူမျိုးနဲ့မဟုတ်ဘူးဗျအများကိုလည်းကုသိုလ်ရအောင်သူ့အနေနဲ့လည်းတကယ်ကိုဟိုထွက်ထိတ်ကိုရောက်သွားတဲ့အလှူလို့ပဲကျွန်တော်ပြောချင်တယ်ခါတိုင်းလူတိုင်းတော့မတူတော့ဘူးဗျမတူပါဘူးခင်ဗျအဲ့ဒီမှာဒီ TV ရိုက်ရိုက်တယ်နော်ရိုက်တယ်ကျွန်တော်မှတ်တမ်းလိုက်ဟိုနေပါလေဓာတ်ပုံအဲဓာတ်ပုံလည်းရိုက်တယ်ဖိတ်လည်းရိုက်တယ်အဲကျွန်တော်ကအဲဒါလည်းနည်းနည်းပေါ့အပုံရိုက်တာလည်းကိုဝင်းချင်းရဲ့ရွှေမြူတင်းမှလည်းနည်းနည်းဖော်ပြခြင်းနဲ့စိတ်ကလေးလည်းရှိတယ်။အဲဒီတဲလည်းရှိတယ်။မှတ်တမ်းလည်းယူထားခြင်းတယ်။ပကံကိုကျွန်တော်မရောက်တာပဲနည်းစေရှင်နေပြီ။ပကံရဲ့ဟိုအလားပါကိုလည်းဓာတ်ပုံနဲ့မှတ်တမ်းရင်ဒါပေမဲ့ရတဲ့အချိန်လေးမှာတော့ဒီဘက်ကပထမအောင်ထိတင်မိုးလေးလည်းတွဲလိုက်။ပဝင်းချင်းကိုလည်းဖက်ရိုက်လိုက်နဲ့အမှန်ကျွန်တော်ကတော့လကားပါလေသူများကုသိုလ်ကြတဲ့မှာတစ်ချက်ခုနှစ်ချက်ပြလုံတယ်။ဘုရားလည်းဘုရားလည်းဘုရားကိုသိစာကြီးပြည့်နေတော့ပိတ်မပါဘူးခင်ဗျာ။သိစာပြည့်တယ်။
ီထားပြီးကျွန်တော်ကိုယ်တိုင်ရိုက်ထားလိုက်တယ်။ဒါလည်းဆိုတော့ကျွန်တော်တို့ကဦးဝင်းနေထွက်လာတယ်။ဆေးရည်မှာပကံကိုရောက်တယ်။ဟုတ်ကဲ့ဗျာ။ဆက်တည့်နေ့တနေ့လုံးကျွန်တော်တို့အားနေတော့မနက်ပိုင်းကိုကျွန်တော်တို့ပုတ်ပွားကိုတစ်ပွက်လုံးကိုကျွန်တော်ဝင်သွားပါလေပုတ်ပွားဘုရားဘုရားလည်းပုတ်ပွားထင်းစားတယ်။ဆက်တည့်ကျွန်တော်တို့ပကံစိုက်စည်းလေကြတယ်။စိုက်စည်းမော်။နေ့ဆောင်လေးတစ်ခုမှာလည်းနေ့ဆောင်လေးတစ်ခုမှာနော်ဘောင်းမီနဲ့ပွက်ထားတဲ့ဘိုသိန်းဟာဟုတ်ကဲ့ကျွန်တော်အပေရနာဖျားနာရောက်တဲ့ခါမှာအားရဖြစ်ကုန်လဲဆိုတော့ကျွန်တော်ရိုက်ထားတယ်နော်ရုပ်တွေဟုတ်တယ်ဗျာကျွန်တော်ဘောင်းမီရွှေလုံးကြီးပဲလဲတော့ရိုးရဲဆန်ကဖြစ်ကုန်တော့အေးစေးတဲ့နေပိုင်းကောက်ကက်တဲ့အဲ့ဒါဘာတော့ဗျာဆန်ရှားပေါ့ဥဆန်ရှားတိန်တော်အဲဆန်ရှားတိန်တော် series ကရောက်တွေတွေ့ကိုတန်းထုတ်ကလုံနေအဲ့တော့ကျွင်ဘကန် night ဟိုရင် background လေးနဲ့လဲလှုပ်လာစမ်းမှာဆိုတော့ကျွန်တော်လည်းအဲ့အင်ဂျင်ဝဆိုင်ထွက်လာပြီးတော့အဲအဲ့ဒါလူများပို့ဆိုကြမှာဗျာအဲ့ဒါမကောင်းပေါ့ဗျာမကောင်းဆုံးနဲ့ဗျာပျော်တယ်ဗျာလူနဲ့ပတ်သက်ပြီးတော့ကိုဆောင်လို့နော်ကိုဆောင်လို့အနေနဲ့ကိုဆောင်လို့အသက်ရွယ်မှာဒီလိုဖရာတစုကိုထီးတင်နိုင်အောင်ကြိုးစားခဲ့ရတယ်အခုကျွန်တော်တို့ဒီဘွဲကိုရောက်လာဒီဖရာထီးတင်တဲ့ဘွဲကိုရောက်လာကျွန်တော်တို့အနေနဲ့လည်းဒီလိုမျိုးထီးတင်နိုင်အောင်ကြိုးစားဖို့ဆုံးဖြတ်ချက်ချမိတယ်အဲ့လောက်ထိကိုဝမ်းတာမင်းအဲ့လိုခံစားရတယ်ဘုရားကိုပြောတယ်လို့ပြောလေခုကိုတူတဲ့လူကကိုဦးဆောင်တော်တော့ဖြစ်တယ်အဲ့ဒီမဲ့အားလုံးအခုဘုံလုံးကုသပါတယ်ရှင်းပြောရင်ဒီရဲ့ရှေ့မှာပို့ပြီးတော့စီနီယာဟောင်မင်းတို့တော်စီနီယာကြာဟုတ်ကဲ့ဘုလို့စောရိုက်ခဲ့တာဟုတ်ကဲ့ဗျာနော်မဆင်းလို့လည်းဟုတ်ကဲ့ရိုက်ခဲ့တာဒီစောညောစောလေးဟုတ်ကဲ့ရိုက်လာတယ်ဘုတို့လည်းအကြောင်းကြောင်းကြောင်းအလဲမှာဟိုညောညောနဲ့ဆက်သက်တယ်ဟုတ်တယ်ပြန်ဆုံကြဟုတ်ကဲ့ပြန်ဆုံတဲ့ခါမှာကောင်းသောဆုံရင်းနဲ့ဟုတ်ကဲ့ဗျာဒီကဘုရားတရားကိစ္စနဲ့ဟုတ်လားဟုတ်ကဲ့ဘုရားဒီနေ့ဆုံလာတဲ့ခါမှာဘုလို့လည်းညောင်းဝန်လာတယ်ဟုတ်ကဲ့ဘုလို့ဝင်လာတာကိုလည်းဟောင်မင်းတို့ကိုယ်တိုင်ကိုယ်တိုင်ကိုကြဒီပွဲကိုဒီစင်းကိုရောက်လာတဲ့သူကိုခံတာခံစားတဲ့ကခုနပြောတဲ့စကားတွေရှင်လည်းကနေထွက်လာဟုတ်ကဲ့ပါခုနလိုပေါ့အဲ့ဒီလိုကိုရင်ကိုကြမြင်တွေ့ရတဲ့ကြောင့်စိတ်ထဲမှာပီတိဖြစ်တယ်ပီတိဖြစ်တာကကုသိုလ်ပါဟုတ်တယ်ကြီးလို့ပြောဦးတယ်အဲ့ပီတိခင်ဗျားတူတော်ကြားရတာတော့ဒါပါတော့အဲ့တော့ကိုမကိုကကောင်းတဲ့စိတ်နဲ့လေဝင်တာလားလေဟုတ်ကဲ့မကောင်းတဲ့စိတ်နဲ့ဝင်တာကောင်းတဲ့စိတ်နဲ့ဝင်တာညာလေဒါကုသိုလ်ကိုဟုတ်ပါဘူးသူကလာကြည့်တဲ့အဖွဲသူတို့လည်းပါပြောစိတ်ထဲမှာသူတို့ဒါသူများလောက်တော့ကြည့်လို့သူတို့လည်းခြေနဲ့မခြေနဲ့တာလည်းသူတို့ကုသိုလ်ရတာဟုတ်ပါတယ်ဟုတ်ပါတယ်အဲ့တော့ရှေ့မှာပေါ့ဗျာလူတန်းကလို့ဘုရားပါဗျာလူတန်းလုံးနဲ့ကောင်းလေကောင်းပါရဲ့ဟုတ်ငယ်ရက်ဝါငါပါလားဟုတ်ကဲ့နောက်တစ်ခုကဟိုပါအငယ်ကြီးနဲ့ဘုရားပြောသလိုပဲကိုပြန်စဉ်းစားကြည့်တယ်အထူးလုပ်တယ်ဆိုတော့ဒါစဉ်းစားကြည့်တော့ဆွန့်လွတ်တာတဲ့ဆွန့်လွတ်တာဟုတ်ပါအဲ့ဟိုအိမ်မှာဟောလာမင်းတိုက်ကြီးတစ်လုံးပြပန်းဆိုင်ရှိတော့လှူတာမဟုတ်ဘူးလေအကျွေးရှိရင်လည်းရှိမယ်ဟုတ်ကဲ့ရှိတဲ့ကြားနဲ့လှူလှူရတာဆွန့်လွတ်တာပဲဆွန့်လွတ်တာဆွန့်လွတ်တာငဲတာများတာပဲကွာဆွန့်လွတ်ဆွန့်လွတ်တာခုကကျွန်တော်ပြောသလိုပဲပေါ့နော်အခုပြောသလိုပဲကိုရှိမှရှိတဲ့ဟာလေကွာဒါမှမဟုတ်လေဒီတဲ့ပြည့်စုံစွာရှိခြင်းရှိမယ်ဒါကဒီလိုအခြေအနေမျိုးတိုက်ဆိုင်ပြီးဒီလိုဟိုဖျားထီးတင်တာတို့ဒီလိုဖျားထီးတင်တာဆိုတာလေတော်တော်လူမလုပ်နိုင်ဘူးဟုတ်တယ်မလားကိုရှိမှဘလောက်ပဲရှိခဲ့ရှိခဲ့အခြေအနေမတိုက်ဆိုင်ရင်လူဘုံမဖြစ်နိုင်ဘူးနော်တို့ပြောတော့နည်းဒီဆက်နော်အဲဒီဆရာတို့နဲ့တွေ့ဖို့ဆရာတို့ပြောခါမှာဒီဖျားကဟိုထိတင်ဖို့အတွက်အချိန်ဖြန်ပြီးဖို့အော်နော်အဲ့အချိန်မှာဒီပစ္စည်းပစ္စည်းကဝယ်ရချမ်းသာဆိုလွယ်ဘူးဟုတ်ကဲ့နောက်ဝိုင်းဝန်းကုညီတဲ့ဆိုလည်းကုညီနိုင်မှာမဟုတ်ဘူးအားလုံးပေါ့လေအားလုံးပြည့်စုံမှာဟုတ်တယ်အားလုံးပြည့်စုံမှာဟုတ်တယ်အခုကတော့သင်မှန်းတာပေါ့နော်ဒီဖျားကြီးတစုကိုထိတော့တင်ဖို့ဆိုတာလည်းတော်တော်များများလေးကိုကြိုးစားပန်းစားလုပ်မှာပေါ့ကျွန်တော်လည်းအဲ့လိုပေါ့လေကျွန်တော်ငကူတဲ့ကျွန်တော်လည်းရှိအဲ့ပေါ့ကျွန်တော်လည်းအဲ့လိုမလုပ်ဘူးအခုတို့လောက်တော့ကြည့်တကယ်လေးကိုဝမ်းသာတယ်နောက်တော့အခုတရားနာတယ်ရေစက်ချချီကိုကိုတိုင်းလည်းဒီလိုမျိုးအေးပေါ့အားလုံးပေါ့လေအခုဦးဆောင်ကြီးလောက်တာပေါ့အခုဦးဆောင်ကြီးဒီခုနှစ်သားသမီးတွေအလှူလောက်တဲ့အချိန်မှာကိုလည်းဒီလိုပဲဖြစ်ချင်တယ်ဟုတ်တယ်မလားကိုလည်းအဲ့လိုမျိုးတစ်ခုခုလုတ်ချင်တဲ့ဆန္ဒပေါ့လေအခုတော့ပိုပြီးဆုံးဖြတ်ဖြစ်တာပေါ့အခုတို့လုံနေတဲ့အချိန်ချီပြီးတရားနာတယ်အားလုံးဝိုင်းဝန်းပြီးလုံနေကြတဲ့အချိန်မှာကိုကိုတိုင်းလည်းတနေ့ကျရင်လှူပြအောင်လှူမယ်ဆိုတဲ့ဟာဆုံးဖြတ်ချက်ချပြီးတော့